ဒီကနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအလေးကတော့ကစွန်းရွက်ရဲ့အကျိုးအာနိသင်18မျိုးအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့အမြဲလို့စားသုံးကြတဲ့ကစွန်းရွက်ဟာဆိုရင်အာဟာရဓာတ်ကြွယ်ဝစွာရနိုင်တဲ့ရွက်တစ်မျိုးလည်းဖြစ်ပါတယ်ကစွန်းရွက်မှာဗီတာမင် A ဗီတာမင် C ဗီတာမင် B1 folic acid ပရိုတင်းကယ်လ်ဆီယမ်ဆာလဖာဇင့်ပိုတက်ဆီယမ်ကယ်ရိုတင်းဖော့စဖရတ်အိုင်အိုဒင်းနဲ့တန်ဓာတ်တို့ပါတဲ့အပြင်အန်တီအောက်ဆီဒင့်လည်းများစွာပါဝင်တာကိုတွေ့ရတာကြောင့်ကျန်းမာရေးအတွက်အဖို့တန်လာတဲ့အရွက်တစ်မျိုးပဲဖြစ်ပါတယ်။ဒါဆိုရင်ကစွန်းရွက်ရဲ့အကျိုးအာနိသင်တွေကဘာတွေဖြစ်မလဲ။ကျန်းမာရေးအတွက်ဘယ်လိုထောက်ကူပြုလဲဆိုတာကျွန်တော်တို့လေ့လာကြည့်လိုက်အောင်။နံပါတ်1ဝမ်းမန်စေခြင်းကစွန်းရွက်မှာအမြင့်ဓာတ်များစွာပါဝင်တာကြောင့်အစာချေစနစ်ကိုကောင်းမွန်စေတဲ့အပြင်အစာရည်နဲ့ဥလန်းချောင်းလှုပ်ရှားမှုကိုကောင်းမွန်စေပြီးဝမ်းမမှန်သွားစေပါတယ်။ဝမ်းချုပ်တဲ့အခါမှာကစွန်းရွက်ကိုကြော်စားတာနဲ့ရေလုံပြုတ်စားတာမျိုးပြုလုပ်ပြီးရင်ဝမ်းချုပ်ခြင်းကိုတတ်တာပြောက်ကင်းစေတယ်လို့သိရှိရပါတယ်။နံပါတ်2နှင်းချိုက်စွာအိပ်ပျော်စေခြင်းကစွန်းရွက်ဟာအိပ်စက်မှုကိုလှုပ်ဆော်ပေးနိုင်တာကြောင့်နှင်းချိုက်အိပ်မပျော်သူတွေနဲ့အိပ်မပျော်တဲ့ယောဂရှိသူတွေအတွက်ကစွန်းရွက်ဟာအိမ်သုံးတဘာဝဆေးဝါးတစ်မျိုးလိုအသုံးဝင်လာပါတယ်။ကစွန်းရွက်ဟာအချိန်ကြာအိပ်ပျော်စေတာမျိုးမဟုတ်ပဲအိပ်စက်မှုအရည်အသွေးကိုပြည့်ဝစေတာကြောင့်အဲ့ရကနိုးထလာတဲ့အခါမှာလည်းလန်းလန်းဆန်းဆန်းဖြစ်စေနိုင်ပါတယ်။နံပါတ်3ကိုလေးချိန်ရော့ကျစေခြင်းကစွန်းရွက်ကိုဝမ်းနှုတ်စေတန်ချစေအဖြစ်ကျန်းမာရေးဆိုင်ရာကျွမ်းကျင်သူတွေကယုံကြည်ကြသလိုကိုလေးချိန်ရှော့ချလို့သူတွေအတွက်လည်းအထူးသစ်တော်တဲ့အစားအစာတစ်မျိုးလည်းဖြစ်ပါတယ်။ကစွန်းရွက်ဟာဝမ်းချုပ်တာလက်ခေါင်းဖြစ်တာတွေကိုတတ်တာစေသလိုကိုလေးချိန်ရှော့ချလို့သူတွေအတွက်လည်းအခြားအစားအသောက်တွေနေရာမှာအစားထိုးစားပေးတဲ့အစားအစာပဲဖြစ်ပါတယ်။နံပါတ်4ရောင်ရမ်းမှုကိုလျော့ကျစေခြင်းကစွန်းရွက်ကိုတုပ်ပြီးတော့စားသုံးခြင်းအပြင်ပန်းနိုင်ရင်ကျက်ယောဂအေးမိတာချောင်းဆိုးတာနဲ့လေပြွန်ရောင်ရမ်းတာတွေကိုလည်းတတ်တာစေပါတယ်။ကစွန်းရွက်မှာအမိုင်နိုအက်ဆစ်အများအပြားပါဝင်တာကြောင့်ရောင်ရမ်းမှုကိုလျော့ကျစေနိုင်ပါတယ်။နံပါတ်5သွေးတိုးစီးကျိုသွေးကျိုယောဂကိုကာကွယ်ပေးခြင်းကစွန်းရွက်ဟာသွေးကြောထက်ကအဆီတွေကိုဖယ်ရှားပေးနိုင်တာကြောင့်သွေးဖိအားကိုလျော့ကျစေပြီးသွေးတိုးကိုလည်းတတ်တာစေပါတယ်။ဒါ့အပြင်ကစွန်းရွက်မှာအမြင့်ဓာတ်များစွာပါဝင်တာကြောင့်စီးကျိုသွေးကျိုယောဂကိုကာကွယ်တဲ့အနေနဲ့သွေးရင်းတကြားဓာတ်ကိုလည်းထိန်းချုပ်ပေးနိုင်စွမ်းရှိပါတယ်။နံပါတ်6အဆိပ်ပြည့်စေခြင်းကစွန်းရွက်ကိုအဆိပ်ပြည့်စေတဲ့ဆေးတစ်ခုလိုအသုံးပြုကြတာတွေ့ရပါတယ်။ကစွန်းရွက်မှာပါတဲ့အန်တီအောက်ဆီဒင့်ဟာခန္ဓာကိုယ်ထဲကမကောင်းတဲ့ free radical တွေကိုကင်းစင်စေတာကြောင့်တက်စာတွေကိုစားသုံးတဲ့အခါမှာကစွန်းရွက်ကိုတွဲဖက်စားသုံးပေးရင်အဆိပ်တောက်ကင်းစေပါတယ်။အစားမားလို့အဆိပ်တောက်ဖြစ်ရင်လည်းတက်ရှင်လက်ဆက်တဲ့ကစွန်းရွက်ကိုထုထောင်ပြီးအရည်နဲ့အဖက်ကိုတောက်သုံးပေးရင်အဆိပ်တောက်တွေကိုချက်ချင်းပြည့်စေပါတယ်။နံပါတ်9အကျောတက်ခြင်းကိုတတ်တာပြောက်ကင်းစေခြင်းကျန်းမာရေးကဏ္ဍမှာလည်းကစွန်းရွက်ဟာစေဝါဓာတ်စာတစ်ခုဖြစ်အသုံးဝင်ပါတယ်။အထိုင်များပြီးအလုပ်လုပ်ရသူတွေကွန်ပျူတာသုံးရသူတွေကစွန်းရွက်ကိုစေဝါတစ်ခုအနေနဲ့နေ့စဉ်စားသုံးပေးရင်ဇက်ကြောတက်တာကိုတတ်တာစေပါတယ်။မကြာခဏဇက်ကြောတက်ခြင်းဇက်တောက်တင်ခြင်းကိုလက်လေးလံပြီးဖျားခြင်းစလိုဖြစ်နေသူများအနေနဲ့ကစွန်းရွက်ကိုကြိတ်ညှစ်ကရလာတဲ့အရည်ကိုစားနှမ်းငယ်ရောဆက်ပြီးဇပွဲတင်စွန်းတစွန်းခန့်မနက်တစ်ကြိမ်ညတစ်ကြိမ်တောက်သုံးပေးရင်အကျောတက်ခြင်းတွေကိုလည်းတတ်တာပြောက်ကင်းစေပါတယ်။နံပါတ်8အပူလောင်ခြင်းကိုတတ်တာစေခြင်းရေနွေးပူလောင်တာစီပူလောင်တာအပူဟတ်တာမျိုးဖြစ်ရင်အရေးကြီးဖုလေးတွေထားလာပြီးအနာဖြစ်တတ်ပါတယ်။အဲ့လိုတွေမဖြစ်အောင်အပူလောင်နဲ့ကစွန်းရွက်ကိုကြိတ်ပြီးရလာတဲ့အရည်နဲ့တကြားနဲ့ရောဆက်ပြီးအပူလောင်တဲ့နေရာကိုလိမ့်ပေးရင်အရေးကြီးပူထခြင်းမဖြစ်ပဲအပူတတ်တာစေတယ်လို့သိရှိရပါတယ်။နံပါတ်9အမျိုးသမီးများအတွက်အကျိုးပြုခြင်းကစွန်းရွက်ကိုစားသုံးပေးခြင်းအပြင်အမျိုးသမီးတွေမှာဖြစ်တတ်တဲ့ရာသီလာတဲ့အချိန်မှာနာကျင်ကြိုက်ခဲတာကိုလျော့ပါစေပြီးရာသီမမှန်ခြင်းသွေးပုပ်ကြံခြင်းတို့ကိုတတ်တာစေတယ်လို့သိရှိရပါတယ်။နံပါတ်10ခေါင်းကိုက်ခြင်းသွားကိုက်ခြင်းကိုတတ်တာစေခြင်းကစွန်းရွက်မှာပါဝင်တဲ့အာဟာရဓာတ်တွေဟာဆိုရင်ခေါင်းကိုက်ခြင်းသွားကိုက်ခြင်းအတန်ဝင်ခြင်းနဲ့အတန်ပြက်ခြင်းတွေအတွက်လည်းတတ်တာစေတယ်လို့ဆိုပါတယ်။နံပါတ်17အသက်အတွက်ကောင်းကျိုးပြုခြင်းကစွန်းရွက်မှာပါဝင်တဲ့ဓာတ်တိုးဆက်ကျင်အာနိသင်တွေဟာအသည်းကိုအဆိပ်တောက်ကင်းစင်စေဖို့နဲ့အသည်းနဲ့ပတ်သက်တဲ့ပြဿနာတွေကိုပြန်လည်ကုစားရမှာအထောက်အကူပေးပါတယ်။နံပါတ်12သွေးရနဲ့ယောဂကိုကာကွယ်ပေးခြင်းတန်တဲ့လုံလုံလောက်လောက်ရရှိမဲ့ဆိုရင်သွေးရနဲ့ယောဂတွေမဖြစ်စေနိုင်ပါဘူး။အမျိုးသမီးတွေမှာကိုယ်ဝန်ဆောင်ချိန်မှာဆိုတန်တဲ့ကိုပိုပြီးအရေးတကြီးလိုအပ်ပါတယ်။
တန်တက်ပြီးွားနေမယ်ဆိုရင်သွေးနုဆဲတွေဖြစ်ပေါ်မှုကိုအားပေးပြီးသွေးအားကောင်းစေမှာပါကစွန်ရဲ့နုနုလေးတွေဟာသွေးအားနည်းသူတွေအတွက်အကောင်းဆုံးဓာတ်စာတစ်မျိုးပဲဖြစ်ပါတယ်နံပါတ်73မျက်စိအားကောင်းစေခြင်းကစွန်ရဲ့မှာမျက်စိကျန်းမာရေးအတွက်အဓိကအရေးပါတဲ့ဗီတာမင် A နဲ့အာဟာရဓာတ်တွေပါဝင်တာကြောင့်မျက်စိကိုအားကောင်းစေပြီးမျက်စိအတင်းတိမ်ဖြစ်ခြင်းကိုကာကွယ်ပေးတဲ့ပမာဏကိုလည်းမြင့်တင်ပေးတယ်လို့သိရှိရပါတယ်နံပါတ်14ကိုယ်ခံအားကောင်းစေခြင်းကစွန်ရက်မှာဗီတာမင် C လည်းပါဝင်တာကြောင့်မကြာခဏစားသုံးပေးမယ်ဆိုရင်ကိုယ်ခံအားကိုကောင်းမွန်စေပါတယ်ကစွန်ရက်ကခန္ဓာကိုယ်ထဲမှာရှိတဲ့ free radical တွေကိုရှော့ချပေးတဲ့ဓာတ်တို့ဆက်ခြင်းအာနိသင်တွေရှိနေတဲ့အပြင်ဗီတာမင်နဲ့ဓာတ်တုဓာတ်တွေရဲ့အစွမ်းကြောင့်ကိုယ်ခံအားစနစ်ကျန်းမာစေဖို့အထောက်အကူဖြစ်စေပါတယ်ခွန်အားကိုတိုးတက်စေပြီးအပူဓာတ်အေးဓာတ်တွေကိုလည်းခံနိုင်ရည်ရှိစေပါတယ်ပင်မနွမ်းနယ်မှုကိုခံနိုင်ရည်ရှိစေပြီးယောဂတစ်စုံတစ်ရာဝင်ရောက်မလာနိုင်အောင်လဲတားဆီးကောက်ွယ်ပေးပါတယ်နံပါတ်15နှလုံးကိုကျန်းမာစေခြင်းကစွန်ရက်မှာဗီတာမင် A နဲ့ဗီတာမင် C တို့လိုမရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်တွေပါရှိတဲ့အပြင်သွေးရင်းကိုလက်စထရောပါကျဆင်းစေတဲ့အတွက်နှလုံးသွေးကြောပိတ်တာနှလုံးထိခိုက်တာနဲ့လေဖြတ်တာတွေကောက်ွယ်ပြီးသားဖြစ်စေပါတယ်မဂနီဆီယမ်ကြောင့်သွေးဖိအားကိုလျော့ကျစေပြီးနှလုံးရောဂါမဖြစ်အောင်လဲကောက်ွယ်ပေးနိုင်ပါတယ်နံပါတ်16စီးနဲ့ကြောက်ကက်ကျန်းမာရေးကိုကောင်းမွန်စေခြင်းကစွန်ရက်မှာရေဓာတ်ပေါင်ဝင်မှုများတာကြောင့်စီးသွားစေဖို့အတွက်အထောက်အကူပြုပြီးတော့ကြောက်ကက်ကိုကောင်းကောင်းအလုံးလုံးနိုင်ဖို့ကူညီပေးပါတယ်နံပါတ်19အရေပြားကျန်းမာရေးအတွက်ကောင်းကျိုးပြုခြင်းကစွန်ရက်မှာပါဝင်တဲ့အာဟာရဓာတ်တွေဟာအရေပြားဆဲတွေအသစ်ပြန်လည်ဖြစ်ပေါ်ဖို့အတွက်ကူညီပေးပါတယ်အရေပြားမှာအမာရွက်ဖြစ်ပေါ်ခြင်းအနီဇက်တွေဖြစ်ပေါ်ခြင်းတွေကိုလည်းတတ်တာစေနိုင်ပါတယ်အင်းဆက်ပိုးမွားကြိုက်တာကြောင့်အမာရွက်ကြံခြင်းကိုတတ်တာစေခြင်းနဲ့ဆိုရင်အနာဘောကိုကစွန်ရက်အေးအေးလေးကပ်ပေးတာနဲ့အဆင်ပြေသွားနိုင်တယ်လို့သိရှိရပါတယ်နံပါတ်18အစာအိမ်နဲ့ဥလန်းချောင်းကိုအကျိုးပြုခြင်းကစွန်ရက်မှာပရိုတင်းဓာတ်ကယ်ဆီယမ်ကာရိုတင်းဓာတ်တွေများစွာပါဝင်ပြီးအမြင့်ဓာတ်တွေလည်းပါဝင်တာကြောင့်အစာအိမ်နဲ့ဥလန်းချောင်းလှုပ်ရှားမှုကိုကောင်းစွာအလုပ်လုပ်စေပါတယ်ဝမ်းချုပ်ခြင်းအစာမလို့ဝမ်းပိုက်မအီမတာဖြစ်ခြင်းအစာသားပြက်ခြင်းနဲ့ဥလန်းချောင်းမကောင်းလို့ဖြစ်စေတတ်တဲ့ဝမ်းကိုက်ခြင်းသွေးဝမ်းသွားခြင်းတို့ကိုကောင်းမွန်စေပါတယ်ဥထဲကအက်ဆစ်ဂုဏ်သတ္တိကိုလျော့ကျစေပြီးလက်ခေါင်ယောဂအပြင်ဥလန်းချောင်းကင်းဆောင်မဖြစ်အောင်လဲကောက်ွယ်ပေးပါတယ်လို့သိရှိရပါတယ်ဒီကနေ့ကျွန်တော်မျှဝေပေးထားတာကတော့ကစွန်ရက်ရဲ့အကျိုးအာနိသင်18မျိုးအကြောင်းပဲဖြစ်ပါတယ်